ဆရာဟိုကတစ်ချက်အဲ့ကျွန်းလေးကြောင်းအောင်ကြောင်းလေးတစ်ချက်ပြန်ပြောပြီးကျွန်းကအဲ့ပေါ့ဟိုချွေတန်းဒီမင်းဆိုတာတောင်ဦးဘရင်မင်းကောင်ရဲ့သားတော်ပေါ့သူကနတ်ရှင်တော်ရဲ့အဖေလည်းဖြစ်တယ်သူကရခိုင်ဘရင်မင်းရဇာကြီးနဲ့ပေါင်းပြီးတော့ဟန်သာဝေကိုတိုက်ပြီးနန္ဒဘရင်ကိုနှမ်းချတယ်အပြန်လာတဲ့အခါကျတော့ဒီနန်းတော်ကိုလည်းအသစ်ပြန်တည်တယ်နန်းတော်အသစ်တည်တယ်ဆိုတာအကြီးညွတ်လက်ထက်ကဆောက်တဲ့နန်းတော်ကအနှစ်90လောက်ဖြစ်နေပြီဆိုတော့ပေါင်းသွားပြီအဲ့ဒါနန်းမျိုးအသစ်တည်တယ်ဒီကံအဲ့မှာကျွန်းလေးကျွန်းလုတ်တယ်ပါလေကျွန်းကိုပိုင်ဆိုးတယ်ဆိုတဲ့အတိတ်ပဲ။အဲ့ဒါပြီးတော့ဒါအပြောကျွန်းစပယ်ကျွန်း၊လိမ္မော်ကျွန်း၊အုံကျွန်း၊ကျွန်းလေးကျွန်း။အော်ဒီမှာအဲ့လိုပေါ့ဥယျာဉ်တွေ၊မင်းတဲတွေဆောက်ပြီးတော့ဒီမှာရေကစားတာပေါ့။အပန်းဖြေတဲ့နေရာပေါ့။အဲ့ဒီမင်းရဲနာရာအေဂျင့်ဆိုတာဒီတောင်ငူမြို့အကြောင်းကိုအဲ့သူ့လက်ထက်မှာသူ့မြီးလေးပကက်ဟိုဒီမှာအေဂျင့်ကိုသူ့မြီးကိုချော်တဲ့အေဂျင့်ဆိုအဲ့ဒီမှာတောင်ငူမြို့အကြောင်းအသေးစိတ်ပါ။ဆရာအဲ့ဒါကိုဘာသာပြန်ဖို့တော့ဘာသာပြန်တော့ဆိုဘာသာဥစကပြေပြန်ပြန်ဖို့တော့တင်ကားနဲ့ကြီးတာကျိုးရရလဲဆရာတို့လက်တွေမသိဘူးပေါ့ကိုယ်ကလည်းမြန်မာစာမမဟုတ်တဲ့ခါကျတော့ဒီဟာကတော့ပညာဖြစ်အစဆရာတို့ကတော့ကျွန်တော်ဖုံးပြောင်းလို့ရှိတယ်နောက်ပိုင်းကျတော့ပေးမနေတော့ပညာ public ဟုတ်စီကြီးရောအဲ့ body ပင်ကြီးဟိုကိုညိုညိုကြီးရလေအဲဒါအနောက်တောင်တော့အခုနဆရာတို့တွေ့ခဲ့တဲ့အနောက်မြောက်တောင်